ဒုတိယကမ္ဘာစစ်ကလေးကအင်္ဂလိပ်တွေလိုဝက်စွာမြုပ်နှံထားခဲ့တဲ့တာရုကန်တွေကရတနာတိုက်ကြီးအဲ့ဒီရတနာတိုက်ကြီးရှိတဲ့နေရာကိုမတော်တဆရောက်သွားခဲ့တဲ့တန်ငါတဲ့တယောက်ဘလို့အဖြစ်ဆိုးတွေနဲ့ကြုံခဲ့ရရလဲဒီရတနာတိုက်ကြီးကိုရောခေတ်ဆက်ဆက်မြန်မာအစိုးရတွေဘာဖြစ်လို့ရှာဖွေနေခဲ့ကြရလဲဒီကြောင်းရရင်နဲ့ပတ်သက်ပြီးဒီကနေ့ဗီဒီယိုလေးမှာတင်ဆက်ပေးသွားမှာမလို့ကျွန်တော်ရဲ့ဗီဒီယိုလေးကိုစုံနဲ့ထိလိုက်ပါကြည့်ရှုပေးကြပါဦးဗျအာယုံလင်းအောင်ရောက်တော့မယ်ကိုမြအေးကအခုချိန်ထိအိမ်ပြန်ရောက်မလာသေးပါဘူးသူ့အတွက်တမိသားစုလုံးစိတ်ပူနေကြပါတယ်ကိုမြအေးတယောက်အဖမ်းခံသွားရလို့လားဒါမှမဟုတ်တာရုခံထဲမှာများတခုခုဖြစ်ပြီးမိသားစုတွေဆက်မတွေးရကြပါဘူးဖွားရဲ့လွဲပါစီချောပါစီစိတ်ပင်ပန်းကြီးစွာနဲ့စောင့်မျှော်နေခဲ့ကြရပါတယ်တကယ်တော့ကိုမြအေးရဲ့အလုပ်ကပါဏာတိပါတာကန်သူ့အသက်သက်ခြင်းနဲ့အာရိဏဌာနံခိုးခြင်းဆိုတဲ့ကဏ္ဍပါကိုတပြိုင်နက်တည်းကျူးလွန်ရတဲ့အလုပ်ပါကျေပြန့်လာတဲ့တာရုကန်ကြီးထဲမှာပိုက်တန်းချငါးခိုးဖမ်းတဲ့အလုပ်ပါသူတယောက်တည်းတော့မဟုတ်ပါဘူးတာရုကန်ကံမောင်ဘေးကသူတို့နေတဲ့ရွာကလေးကလူတော်တော်များများကဒီလိုပဲလှုပ်ရှားနေကြရပါမကောင်းမင်ပဲလုံနေကြအလုပ်ဆိုတော့မကောင်းမှုဆိုတာတော့မတွေးမိကြတော့ပါဘူးပုံမှန်လုံနေကြအလုပ်တစ်ခုလိုပါပဲပုံမှန်ဆိုရင်တော့သကောင်ကြော်ပြီးမနေ့2နာရီလောက်ဆိုရင်ကိုမြအေးပြန်ရောက်နေကြပါရတဲ့ငါးကိုလောင်ထားမနေ့ကမှလှော်ကနီလာဈေးတွေကဖောက်တယ်တွေစီကိုပို့ပေးရပါတယ်အခုတော့အာယုံအလင်းအောင်ရောက်တော့မယ်ကိုမြအေးတယောက်တစ်ခုခုဖြစ်နေပြီဆိုတာတော့သိကြပါတယ်မိသားစုတွေစိတ်ပူနေတော့မှပဲဓမီးရောင်တွေလှမ်းတွေးလိုက်ရပါတယ်မီးရောင်တွေကရွာလေလမ်းတိုင်းလာနေကြတာပါစိုးရင်စိတ်တွေနဲ့စောင့်ကြည့်နေတော့မှပဲဓမီးတွေကခြံဝင်းထဲကိုဝင်လာခဲ့ပါတယ်ဆောင်းကိုပကတ်လုပ်ပြီးဝါတစ်လုံးကိုရှို့ပြီးလူတယောက်ကိုထမ်းလာတာမီးရောင်တွေနဲ့တွေးလိုက်ရပါတယ်ကိုမြအေးဘာဖြစ်တာလဲအမလီကိုမြအေးမိမထိတ်လန့်တကြားပြေးဆင်းလာပါတယ်။အော်ကြီးဟစ်ကျယ်ငိုရင်းလဲမေးလိုက်ပါတယ်။ဟဲငိုမနေနဲ့နင်းယောက်ျားဘာမှမဖြစ်ဘူးသတိမေ့နေတာ။သွားဆရာအမြန်သွားခေါ်။တားကြီးကောင်ကရွာလေကဆရာဦးစောလဝင်းကိုပြေးပင့်ပါတယ်။ဦးစောလဝင်းကမြမဆေးဆရာအကျန်းနေပယောဂတွေလည်းနိုင်ပါတယ်။ဆရာစောင့်နေကြတော့ဦးနီကကိုမြအေးကိုစတွေ့တဲ့အကြောင်းပြောပြပါတယ်။ဦးနီကလည်းကိုမြအေးလိုပဲတာရုကန်ထဲမှာငားရှာတာပါ။ဒါပေမဲ့သူကမြားတန်းချတာပါ။နိုင်လွန်ကျိုးအရှိကြီးမှာငမားချိတ်ထားတဲ့ကျိုးအတူလေးတွေလိုက်ချီထားတာပါ။ငမားချိတ်မှာငစားတက်ပြီးရေပြင်ထဲမှာထားရုံပါပဲမိတဲ့ငါးတွေကိုတကောင်ချင်းလိုက်ဖြုတ်တာပါတာဝန်ရှိသူတွေမသိအောင်တော့ခိုးလို့ရတာမို့ငါးရှာတဲ့အခါလှေကိုအသုံးမပြုကြပါဘူးကားဘိန်းကျွတ်ကြီးတွေကိုလေတင်းအောင်ထိုးပြီးတော့လှေရစားသုံးကြတာပါတက်နဲ့လော်ပြီးလိုရာကိုသွားလို့ရတယ်လှေလိုပဲမြန်လဲမြန်ပါတယ်ဥနီပြန်မှုအတွက်မြားတန်းကိုတိတ်နေတော့တလုံးလုံးနဲ့မျောလာတဲ့ဘောကွင်းတစ်ခုကိုတွေ့လိုက်ရပါဘောကွင်းအပေါ်မှာထိုင်စရာလှုပ်ထားတဲ့ပြင်ချက်ပေါ်မှာလူတယောက်ဟာခွေလေးလဲကျနေပါတယ်ဥနီမြားတန်းကိုကမန်းကရန်သိမ်းပြီးဘောကွင်းစီပြေးသွားကြည့်လိုက်တော့ကိုမြအေးကိုတွေ့ရပါတယ်ခေါ်ကြည့်တယ်နှိုးကြည့်တယ်ဘလို့မှမရလို့ဘောကွင်းကိုကန်းဆက်တိဆွဲလာပြီးတော့လူခေါ်ပြီးတော့ထမ်းလာကြတာပါဘာဖြစ်တာလဲဆိုတော့သူသတိရမှပဲမေးကြည့်ရမယ်လို့ပြောပါတယ်အဲ့ဒီချိန်မှာပဲဦးစောလဝင်ရောက်လာပါတယ်ဆရာဦးစောလဝင်ရဲ့ပညာစွမ်းကြောင့်ပဲကိုမြအေးတယောက်သတိပြန်ရလာပါတယ်ခဏလောက်နေတော့ထထိုင်နိုင်